သေးထားကဒီမျက်ရည်တွေနဲ့အလွမ်းတီးငါဆိုမှဒါပေမဲ့မင်းကတော့တခြားအရက်မှာပြောပါမင်းဟာငရဲ့မီဆိုအဲ့ဒီမီကိုမရှူမိုက်စားကိုယ်တိုင်လောင်ကျွမ်းတိုးဝင်မိမှာပါနာကျင်ပေမဲ့မညီတွားမဲ့ပိုးဖလန်တကောင်ပါအိမ်မက်ကဘာတဲ့တီအောင်ရက်စလုံးသူရဲ့အကြိုင်နဲ့ပြိုလဲတော့မင်းငါကဘာကိုခွဲငါနေကိုလမ်းရဲ့ငါနေကိုကြည့်ရတယ်တင်ကလေးတွေကိုငေးကြည့်ပြမယ်ငါကလေးတွေကိုငေးမနေမယ်ငါရဲ့ငါနေကိုကြည့်ရတယ်တောင်းနှံတွေကိုငေးကြည့်ပြမယ်ကျဲကလေးတွေနဲ့စကားပြောဖြစ်မယ်ဆိုရုံလေး